တနင်္လာနေ့တိုင်းတရက်ချောင်းမြို့နယ်ကနတ်တီဗီကျေးရွာစာတင်ကြောင်းကိုစစ်ကောင်စီတပ်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ကလေးငယ်2ဦးသေဆုံးပြီး6ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်ထိုင်းမှုပြောပါတယ်ပဲဒတ်တစကန်သိမ့်ပိုက်ခံရတဲ့စစ်ကောင်စီတပ်ဟာမေလ၈ရက်နေ့ညနေ9နာရီအချိန်ခန့်မှာတိုက်ပွဲမရှိဘဲကနတ်တီဗီကျေးရွာစာတင်ကြောင်းကိုလေရင်နဲ့ပေါင်900ဘုံကျဲချသွားခဲ့တာပါလေရင်နဲ့ဘုံကျဲခံရတာကြောင့်စာတင်ကြောင်းပေါ်လုံးကွင်းမှာပေါ်လုံးကံမိုးဆောင်ဆိုင်နေတဲ့အသက်15နှစ်အရွယ်မောင်ပိုင်ဆိုးသူနဲ့မောင်ဟင်းပြည့်ဖြိုးတို့နှစ်ဦးဟာနေရာမှာပဲတည်ဆုံခဲ့ပြီးနောက်ထပ်ကလေးငယ်6ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ကနတ်တီဗီကျေးရွာစာတင်ကြောင်းဘုံကျဲသွားတဲ့စစ်ကောင်စီတပ်ဟာရငဲကျေးရွာတိုက်နယ်စေယုံကိုလည်းထပ်မံဘုံကျဲသွားတဲ့အတွက်တိုက်နယ်စေယုံပျက်စီးခဲ့ရပြီးလူထိခိုက်ဒဏ်ရာရခဲ့တာတော့မရှိဘူးလို့ဒေသခံတွေကဆိုပါတယ်မြိတ်တဝဲပြည်အောင်စုလမ်းပိုင်းမှာရှိတဲ့စစ်ကောင်စီရဲ့ပဲဒတ်တပ်စခန်းကိုတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကမေလ၈ရက်နေ့မနက်၈နာရီအချိန်ခန့်မှာအပိသက်သိမ်းပိုင်နိုင်ခဲ့တာပါအဲ့ဒီတပ်စခန်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်22ဦးအရှင်ဖမ်းဆီးရမိခဲ့ပြီးလက်နက်ခဲယံအများအများသိမ်းဆီးနိုင်ခဲ့တယ်လို့တော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်ပဲဒတ်တပ်စခန်းသိမ်းပိုက်ခံလိုက်ရတာကြောင့်စစ်ကောင်စီတပ်ဟာတိုက်ပွဲမရှိဘဲအရသာပြည်သူတွေကိုပိတ်မှတ်ထားတဲ့လေရင်နဲ့ပုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ရဲ့လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်တရချောင်းမြို့နယ်ကျေးရွာတွေဖြစ်တဲ့ရငဲ၊ကျွဲမင်းကုန်း၊ကြောက်ခမောက်နယ်ကနတ်တီဗီကျေးရွာနေဒေသခံပြည်သူတွေဟာဘေးလွတ်ရာသို့တိမ်းရှောင်ထွက်ပြေးနေရတယ်လို့သိရပါတယ်